မင်္ဂလာပါရှင်ကျမတို့စောင်းနေရုပ်ရှင်ထုတ်လို့ရေးထုတ်လို့သူခက်ခဲနေတာခါစောင်းနေဖြစ်ပါတယ်ကျမတို့အဖွဲ့အဖြစ်သာရောသားကဖျားသွားမယ်ရုပ်ရှင်စကားကြီးရိုက်ကူးရန်အတွက်ရင်းနှံချောင်းမြို့ဥယျာဉ်ကြီးကြီးရွာကိုရောက်ရှိနေတာဖြစ်ပါတယ်သာရောသားကဖျားသွားမယ်စကားမှအလွန်ကျွဲအမားလဲกินတဲ့အကြွားလဲရှင်ပဲပွင့်ပွင့်လင်းလင်းကွယ်ဟောလာရောသားကဖျားသွားမယ်စကားမှအလွန်ကျွဲအမားလဲกินတဲ့အကြွားလဲရှင်ပဲပွင့်ပွင့်လင်းလင်းကွယ်အမဒီစကားနဲ့ပတ်သက်ပြီးတော့တွေ့ရကြာပြီဖြစ်တဲ့အမမဆူဆိုင်နေကိုအင်တာဗျူးခြင်းပါတယ်ရှင်။အမဒီစကားနဲ့ပတ်သက်ပြီးတော့အမရစရာလေးပြောပြပေးပါဦးပရိသတ်ကြီးကို။ဟုတ်အဓိကတော့စကားပြောတာပေါ့နော်။သူကလာတော့တာလာတော့တာအကြောင်းပြောရိုက်တဲ့အခါကျတော့စကားလေးကိုပြောရတာလေးရကျတော့ကျွန်တော်ခိုင်းပြုတ်ဆောင်ရတဲ့စကားမျိုးမဟုတ်ပဲနဲ့လေ။သူကအဲ့လိုမျိုးဟိုစကားကြွယ်အကြွယ်လေးနဲ့ပြောရတာပေါ့။အဲ့ဒါကြီးကတော့စကားပြောရအမှတ်တရလေးဖြစ်တာပေါ့နော်။အဲ့ဒါလည်းသူပြောရတာလေ။ဒီမင်းစပ်ပြီတယ်။ဘာမင်းငါဘာမင်းတော့ပါတော့။ဒါပါလား။ဘာမင်းလည်းလာတော့ဟုတ်တာပြော။လို့လေအဖေနဲ့မိရတယ်လေ။ရှားမဆက်တော်လေးကသူ့ချိန်တဲ့ဘာလေးတို့အမြဲတမ်းကိုရှားဖြစ်နေတာပေါ့။အခုကဘာဖြစ်နေကြလဲ။ဟာမင်းမင်းစကားပြောတာလေ။ကောင်းရင်ဝန်စားပြီးနှဲမောတော့တိတ်လက်ပေါက်ခဲ့တယ်။ဟုတ်လား။ရှင်ရပဲပြောရတယ်ရှိသေးတယ်နော်။ရှင်ရလေခလေးနှာခေါင်းတိတ်ကနှက်ချီလို့ရှုံ့ကျင်တက်ချီလဲနော်။ဟမ်ခုမှလာပြောထမေပူရှာတဲ့စကားညပြောမနေစမ်းပါနဲ့ရှင်။စရရလီတူးနဲ့ရဇညုံပေးထားတယ်ပေါ့။ဟုတ်ကဲ့ဟုတ်ကဲ့။ဒီကဲခါကြတော့အဲ့ဒါလေးကိုကျူတော့ကြည်လာတာပေါ့နော်။ကြည်လာ။အဲစကားလေးတွေကလည်းအဲ့လိုမျိုးလေးတွေကြွကြွလေးတွေပြောတဲ့ခါကျတော့ခိုင်းကျမတို့တရုတ်ဆောင်ရတဲ့အတိုင်းမျိုးတော့ဟိုခိုင်းလေဆက်တွေရိုက်တာခါကျတော့လူရိုးစကားလေးပဲပြောရတယ်။အခုကြလို့စကားကြွတဲ့ပုံစံမျိုးတွေပြောတာနည်းနည်းလေးတော့သူကဟိုဟာပေါ့ပြောတဲ့ခိုင်းပြောတဲ့ပုံစံမျိုးတွေကမတူဘူးပေါ့နော်။အဲ့တော့မသားမှတ်ရတဲ့ဟာမျိုးလေးတော့ရှိတာပဲ။ခက်ခဲရတော့အရန်တော့မဖြစ်နေပါဘူး။ဟုတ်။လာတော့သားခွာချားသွားမယ်စကားမှအလွန်ကြွဲအမားလဲกินတဲ့အကြွားလဲရှင်ပဲပွင့်ပွင့်လင်းလင်းကွယ်ဟောလာတော့တော့ကွာဖျားသွားမယ်စကားမှအလွန်ကျွဲအမားလဲกินတဲ့အကြွားလဲရှင်ပဲပွင့်ပွင့်လင်းလင်းကွယ်အလွန်လေးပြအလိုလေးတော်စကားရှိကခံနေအမားပြောတဲ့ညံပေါ်တဲ့လာတော့တော့ကွာဖျားသွားမယ်အလွန်လေးပြအလိုလေးတော်စကားရှိကခံနေအမရစရာတော့အခန်းတိုင်းလိုလိုသွားလိမ့်မယ်ကအကျွဲလေးနဲ့ပြောရတဲ့ဟိုအခန်းတိုင်းတော့ကတော့ကောင်းကောင်းနေပါဟုတ်ဟုတ်ညီမလည်းဒီစကားကြည့်ရင်းနေမှာလေဟိုညီမစကားရဲ့တန်ဖိုးရှိပုံပို့ပြီးသိတာလေပေါ့နော်အရင်တော့လည်းညီမတို့ကုမ္ပဏီကတာရောတာကွာချစ်တက်တယ်ဆိုတဲ့စကားလေးကိုကိုနေထူးနိုင်ရဲ့ခွင့်စင်နေကြရိုက်ခုရဲ့အဲ့မှာလည်း supporting နေတယ်အများကြီးပေါ့နော်အဲ့စကားလေးကိုညီမတို့ကြည့်ပြီးတော့သဘောကျလို့လွန်ခဲ့တဲ့10နှစ်ကျော်လောက်ကဖြန့်ချီရတဲ့စကားလေးပေါ့နော်အဲ့စကားနဲ့ဟိုပြန်ပြီးတော့ဖြန်တီးကြရင်ကောင်းမလားဆိုတိုင်ပြီးတော့ဖြန်တီးပြစ်တာပေါ့နော်ဟုတ်ကဲ့ပါဟုတ်ဟုတ်အဲ့မော်လေးကိုထူးခြားတာပေါ့နော်ဗာလဲဆိုရူးရှင်ကာရင်တော့တော့ဗီဒီယိုတွေရိုက်ခဲ့ကြတယ်ဟုတ်ကဲ့ဟုတ်ကဲ့ဗီဒီယိုအာနေထားတော့ပဲကြည့်ရတာရူးရှင်ကာယူတို့မျိုးပြိုင်တဲ့အတွက်ဒီစကားတာတော်သားရွာကစကားကြွယ်ပုံလေးတွေစကားအသွာလာလေးတော့ dialogue ကလည်းရေးထားတာလीဟိုမခက်ခဲနေဘူးပြောရတာပြည်တယ်ပေါ့နော်ပြည်တဲ့အတွက်ထောက်တာတော့ဟုတ်ကဲ့သူကကာရံလေးနဲ့တပီလေးနဲ့ဆိုတော့ပြောရတာလည်းကောင်းတယ်ပေါ့ဟုတ်ဟုတ်အမျိုးလေးရရှိပါတယ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့မှာမတို့ခက်ခက်ခဲခဲပြန်မမလာရောက်ရိုက်ကူပေးရတယ်ကျွန်တော်ကုမ္ပဏီနေနဲ့အရင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့မှာအဲဒီကုမ္ပဏီမှာရိုက်တဲ့ဒီကားကြီးလည်းအောင်မြင်ပါစေကုမ္ပဏီလည်းဒီတက်မကအောင်မြင်ပါစေဟုတ်ကဲ့ဟုတ်ကဲ့မှာပြည့်စုံနေပြပါစေအားလုံးပဲကျေးဇူးတင်ပါတယ်ကျေးဇူးတင်ပါရှင်